ကျွန်တော်ဒီနေ့မှာတော့ hotel industry ထဲမှာလုပ်လုပ်ရတဲ့အခါမှာကျွန်တော်ကြိုက်တဲ့အချက်နဲ့ကျွန်တော်မကြိုက်တဲ့အချက်တွေကိုပြောပြပေးချင်ပါတယ်။အဲ့ဒါကတော့ကျွန်တော်ကြိုက်တဲ့အချက်ကတော့ hotel industry ထဲမှာလုပ်လုပ်လို့ရှိရင်အားလုံးနဲ့တန်းတူလေးလေးစားစားဆန်ခံရတာကိုကျွန်တော်သဘောကျပါတယ်။ပြီးရင်နေစရာပေးထားတာကိုသဘောကျတယ်။နေစရာကိုလည်းတည်ချာစီစဉ်ပေးတယ်။အဝေးလျှော်ဆက်ချောက်ခံဆက်ကအစပေါ့နော်။အားလုံးစီစဉ်ပေးတယ်။အဲ့ဒါတွေကျွန်တော်သဘောကျတယ်။ပြန်စားဖို့သုံးနှစ်ကိုလည်းတေချာကြွေးမွေးတယ်ပြင်ကျမရေးအမခံကျမရေးဆောက်ရှောက်မှုအားလုံးအစသားရေးတာဝန်ယူပြီးတယ်ပေါ့နော်အဲ့ဒါတွေကတော့ကျွန်တော်ဒီ hotel industry မှာအရင်ကြိုက်တဲ့အချက်ပါကျွန်တော်မကြိုက်တဲ့အချက်ကတော့ကျွန်တော်လွန်ခဲ့တဲ့6နှစ်လောက်ကလည်း hotel life မှာလုပ်ခဲ့ပူပါတယ်အဲ့တုန်းကလည်းမကြိုက်တဲ့အချက်ကတော့အဲ့ဒါပါပဲဘာလဲဆိုတော့သပင်လေးနှစ်လမ်းမလောက်ရှည်လိုက်အာမင်းသပင်ရှည်နေပြီသွားညှက်လိုက်အောင်ဘာညာနဲ့အဲ့လို pressure ပေးတာရေးအင်းကျွန်တော်ဒါတွေကတော့ကျွန်တော်ဟိုမထားသင့်ဆိုတော့သိပါတယ်ဒါပေမဲ့ကျွန်တော်ကြိုက်တယ်ဗျာဒီဒါတွေနှခမ်းမွေးမုတ်စိတ်မွေးထားရတာတို့ဒီဖြစ်တလို့လေးနေရတာလေးတွေနဲ့သဘောကျရတူဆိုတော့ကျွန်တော်တို့ကတော့ hotel industry မှာကျွန်တော်မကြိုက်တဲ့ချက်ကတော့အဲ့ဒါပါပဲဒါပေမဲ့ hotel industry ကတော့ဘာကြောင့်ယူချက်ပြလဲဆို hotel industry ကကောင်းကျိုးတွေအများကြီးရှိပါတယ်ဘာလို့လဲဆိုရင် hotel industry မှာလုပ်လို့ရှိရင်ဒီကဘာလုံးမှာခီးသွွားလုပ်ငန်းနဲ့ hotel လုပ်ငန်းမရှိတဲ့နိုင်ငံဆိုတာခက်ရှားရှားပဲဆိုတော့ကျွန်တော်တို့ဘယ်နိုင်ငံကိုရောက်ရောက်ရက်တီလိုရတဲ့အသက်မူဝန်ကြောင့်တစ်ခုဖြစ်တဲ့အတွက်ပေါ့နော်ဒီလုပ်ငန်းကိုလည်းယူချက်တင်ပါတယ်နောက်ထပ်ယူချက်မဲ့သူတွေကိုလည်းယူချက်ကြပါလို့အကြံပြုရှင်ပါတယ်